ไปเลยนะทีนี้ต้องจ่ายนี่ล่ะต้องจ่ายสักหนึ่งเย็นเนี่ยสักต้องจ่ายสักหนึ่งตอนนี้หุ่นอีกตอนนี้เอาว่าไปอ่านสองอะไรที่มาไม่เอาที่มาไม่เบาไล่มาไม่เอาอ่ะแฟบเปี่ยวอยู่ยาวใจอีอ่ะแฟบเปี่ยวเนี่ยล่ะเอ้ยพ่อปู่อ่ะแฟบดิอ่ะแฟบดิอ่ะบางนี้ดิเนี่ยได้มั้ยล่ะเอากับซาลงนี่เนี่ยยุบดิเนี่ยคุยยุบดิเนี่ยจองยุบดิเนี่ยไอ้หลุเพี้ยนแฟบแล้วแฟบมาป่าเรายาวใจជីได้มั้ยជីเยล่ะยาวใจเออเสื้อตัวนี้ปั่วมาไม่ជីเยกูยุบกูជីเยล่ะคลีอ่ะไอ้นี่เนี่ยหอบไปดิชิงมิงลาบาตาดิไม่ผิดไหนเนาะบ่าวฝติเลยเปียกอะรู้บาดิเปียกจ้ะขะยังซวยตีลิโอ้หัวนี้ฉิเสียเลยมิงลาบาชิงดิไดนี่ละละบาได้เจ๊กุติมาได้ถ้าอติถะละโหดแฮ้สิ่งนี้อ่ะฉิเสียเลยไม่ตีหัวนี้จ้ะฉ่นนี่ตับดิละละบาบาทาจ้ะเนาะลาบาเด้เด้คราวนี้อะแฟนเนี่ยหล่นนี่จ้ะตัวนี้ฝ่ามาป่ะชิซูนี่มากินวันไลค์ครับงาป้องดีหน้านี่ไม่ช่วยเลยหรอกถ้าเป้ากูช่วยอ่ะงายกกูซูรอกไลค์เนี่ยพี่เซ็งนะเตีย28,000เนี่ยยามเลยดาไฟเบอร์ถึงช่อไล่เนาะ120ซุซุนี่เนี่ยยามเลยดาลีละตะโจไปชื่อเลยดาลีตีเลยมาวิกาชานี่เดมจริงๆหล่นเป๋งบอกกว่าคลีนมวยท่าแล้วไอ้ตัวโอเคจี้อ่ะมาเองเนาะเนี่ยเนี่ย6ตีอะแฟมาป่าวเนาะอะแฟมาป่าเราเซ็งปูปูพี่แล้วออเรจินัลได้เมียราบ่ถ้าลีกา209ตึงมายินโลซวยตีลี209ตึงเนาะเดี๋ยวดิตีลีเลชิเสียลีดาลีกา43ตึง200ไม่ช่วยดิเมียล่ะไอ้กุมพ่นน่ะพ่นน่ะ49ตึง200มา49ตึง200มาอ๋อ43ตึง200มาดาลี43เนี่ยเป็งว้ายจ้ะเนี่ยเราเป็งว้ายขึ้นน่ะเลยเตเลยก็เป็งว้ายขึ้นน่ะนักงานบาลีเนี่ยสวาสิเนี่ยไอ้หลุสวานี่ตะโบจ้ะอะยังน้อปูป้าเลยหาเฟลาโทดาจี้อ่ะตีดีอ่ะนี่แหละดาลีก็42,600มาดาลีก็426แค่นั้นเฉยๆนี่หัวลีเนี่ยก็ปูละกันอ่ะอีลูกจับอ่ะดีอ่ะดีอ่ะไม่ป่ะดีอ่ะพอถ้าอธิษฐาน98,900ดาเยอะละไอ้ชมท่านน่ะก็บาชื่ออ่ะงาจอญาตรงอ่ะดูอชมนี่บาดิอ่ะอะลีก็98,900ได้ผมใจอยู่ได้ล่ะ50เอาอยู่ชิซิงซวยดิตีลีดิชัวร์มากดิปูไล่ตาน้องเอผมพอบาลาฮิตะลีดิดิจูลีอยู่บาละหลาลูเตีย25บะเบเบี้ยจูลีตั๊วๆดาลีอ่ะเตีย25ตีบลา155,000ชิตเอามาดาลี 5% ชิเนาะอืมဒီကောင်လေးက95 ตังค์ကို55,000 discount ရှိမယ်เนาะဒီနေ့ live မှာ 900 ไก่นู discount ရှိပါမယ်ဒါလေးက 48,300 ရှိเสียလေး 48,300 မှာ 48,300 မှာ
ကျမဟိုပြက်ကွဲနေတာကခုတော့မဲတဲပဲခုတကဆလူရီတင်လာတဲ့ကြောက်ရောင်စုံလေးနဲ့ဆွဲသီးလေးတဲ့ဟွာလေးပြောတာဟိုကောင်လေးမမမဟိုကောင်စပစ်သီးလေးဟွာလေးစပစ်နဲ့ရောင်စုံလေးနဲ့နော်ဒါလေးက19,800မှာ19,800မှာနော်မန်တဲ့ကပြောခိုင်းတဲ့ဟာလေးနော်စပင်းနဲ့ရောင်စုံလေးနဲ့စပင်းနဲ့စိန်ကျုံလေးနဲ့စိန်လေးနဲ့တွဲထားတာလေး19,800မှာဒီကောင်လေးကတော့မတို့900ကိုင်လုံးဒီစကောင်းရှိပါရဲ့နော်ဒါလေးလည်းလှတယ်အခုကမူရင်းစိန်လေးပြောတာနော်900ကိုင်လုံးကတော့ကိုယ့်ကိုယ်နှုတ်လိုက်ကြပါအပေါ်လက်စွပ်လေးရမ်းလာတယ်လေလူချင်းရောင်းမယ်ဒါကျမလည်းဝတ်တယ်ရောင်းလဲရောင်းပါတယ်ဒီအပေါ်အကောင်လေးကတော့ဒီဟွာစိန်လေးကကြိုင်ရည်လေးပါလေကမွေးရည်ဇက်လေးပေါ့နော်ဒီမွေးရည်ဇက်လေးရရှားတယ်သူကကြိုင်ရည်ထဲမှာဒီကောင်လေးဆိုလို့ရှိရင်သူကအာတက်ကလက်တော်တယ်ပေါ့နော် 1.02 ကလက် H color လေးသူက H color ဒီမွေးရည်ဇက်လက်စွပ်လေးအပေါ်ဆုံးကကွင်းလေးပေါ့နော်မွေးရည်ဇက်လက်စွပ်လေးဒါလေးပြမယ်ဒီကောင်လေးက385သိန်း900အပေါ်ဆုံးကောင်အလဲကောင်ကတော့ပတ်ပတ်လဲပေါ့စိန်ပတ်ပတ်လဲအလဲကောင်လေးဆိုရင်ဟွာလောက်ပဲ40ဝန်းကျင်လောက်ပဲကြမယ်ပေါ့နော်လက်တိုင်းသိရင်ကြာ30ကျော်လောက်ပဲကြာအမလက်တိုင်းကြည့်ရမအမလက်က21လောက်ပြီနီယောက်ျားလေးယောက်ျားလေးလက်လောက်ပြီနီပေါ့နီတော့ဒီအောက်ဆုံးကဟာလေးကဟိုလက်ကလေးထောင်ပြလို့အောက်ဆုံးကတပွင့်ပတ်ပတ်လဲပေါ့နော်ဒီကောင်ကတော့360ကျော်လောက်ကြပါတယ်လက်တိုင်းသိလို့ရှိရင်တော့တတ်တာမယ်ပေါ့နော်အဓိကကတော့စိန်မိုးကြီးများသွားတာကျွန်မလက်တိုင်းကြည့်ရခါကြတော့လေပင်ရောက်ဝတ်ထားတဲ့ကျိုးလေးဟုတ်ဒါလေးက125သိန်း8000မှာ900ကိုင်လုံးချော့မယ်ဆိုရင်128000နဲ့ရမယ်ဒါလေး128000နဲ့ရမယ်เนาะဒီဟာလေးတင်ကြီးအောင်ဗာလေးပြောထားလဲမကြည့်စာလေးပြန်ပြီးပါအောင်ရှင်းရင်ねကျိုးလေးက120ကျော်ဒီကောင်ကျိုးပဲရမှာပြီးတော့ငါတို့ကအော်အဲ့တော့ဂျီအိုင်နဲ့ဂျီအိုင်ဆွဲသီးလေးပြမယ်เนาะဂျီအိုင်လက်စွပ်တည်းပဲရှိရတယ်ထင်ပါလားဆွဲသီးလေးရှိတယ်ပြပါလားဒါလေးကိုမှကျိုးလေးနဲ့တွေ့ပြဒါလေးက GIA သူက 0.3 ပေါ့နော်သုံးလုံးစီးလေးနဲ့ဆွဲသီးလေးပါ56သိန်း200ပဲကြမယ်ဆွဲသီးကို GIA ဆွဲကျင်တယ်ဆိုလို့ရှိရင်နော်ဒီလိုမျိုးလေးကျိုးလေးနဲ့56သိန်း200ပဲကြမယ်ဒီလိုပုံစံလေးပါအလဲက GIA စိန်ပွင့်ကြီးလေးနဲ့နော် GIA စိန်ပွင့်ကြီးလေးနဲ့56သိန်း200ပဲကြရပါမယ်ဒါလေးအရန်လာတယ်56သိန်း200ပဲကြရပါမယ်နော်အလဲက GIA စိန်ကြီးနဲ့ပါဒီကဘာကလာတော့တီးဘူးဒါလေးတော်တော်လားဒါကဟိုဂျိုင်းဆွဲကြည့်ဒီတစ်ခုပဲရှိတော့ဟိုကောင်းလေးလည်းရှိရှိလားခေါင်းလေးရောပြမယ်နော်ဂျိုင်းဆွဲကြည့်နှစ်ခုရှိတယ်ဒါလေးက50ကျော်လေးနဲ့နောက်တစ်ခုပြအောင်နောက်တစ်ခုကတော့58သိန်းသူကတော့58သိန်းသူကတော့ကျိုးကိုအပေါ်ကနေရှူပြီးတော့ဆွဲရတဲ့ပုံစံလေးပေါ့နော်ဒါလေးလည်းဂျိုင်းဆွဲကြည့်လေးပါ58သိန်းကြမယ်ဒီကောင်လေးကတော့ဒီရှိရှိလေးခုနရှိလေးကတော့56သိန်း200နှစ်ခုရမယ်เนาะရံရည်လေးကနှစ်ခုရမယ်ရမ်းလာရယ်ဝန်ထမ်းလေးတွေကအစ်စ်လောလောဆယ်တော့ခေါ်ဖို့မရှိသေးပါဘူးရှင်အိုင်ကာလာလေးတယ်မမအိုင်ကာလာเนาะဒါလေးကအိုင်ကာလာလေးပါတဲ့အိုင်ကာလာ0.3လေးအိုင်ကာလာလေးဒါသူ့ရဲ့ကပ်ပြားလေးเนาะသူ့ရဲ့ကပ်ပြားလေးပါမိုက်တယ်ရာလေဘီမာကက်ကြည့်ဒီလိုလေးလှတယ်ပူဆန်ဆန်လေးဖဲသိန်းဝင်းချင်လေးနကက်လေးတွေရောပြပေးအောင်ပြပေးမယ်ငါငါတယောက်တည်းပူနာလားအဲ့ဟိုဟိုဗရအများကြီးပြပါအဲ့ကောင်ဆွဲသီးငကားဆွဲသီး60ကျော်ပဲတော်တော်တန်နဲ့ပြပါရှင်တို့လည်းရတယ်ဆွဲသီးလည်းရတယ်ဗရအများနဲ့ပေါ့နော်ကျမတို့ဒီနှစ်ကငကားနှစ်ဆိုတော့ငကားလေးတွေဆွဲဒီကောင်က60နဲ့200 5% ရှော့မယ်ဆိုလို့ရှင်မတို့50ကျော်ပဲကြမှာဒီကောင်မကက်ပြမယ်နော်သူ့ရဲ့ size ညမိုက်ဆွဲလိုက်လို့ရှိရင်ဒါတော်တော်မိုက်တယ်50ကျော်ပဲကြာဂျိုင်းရီငကက်လေးပြပေးပါ30ဝင်းကျင်နဲ့30ဝင်းကျင်နေတော့မရှိဘူးတဲ့ဂျိုင်းရီကမားရောကဟွာဂျိုင်းရီက0.3ကစတင်လာဆိုတော့50ကျော်လောက်ကတော့စရှိတယ်အဲ့ဒါလေးပြပေးမယ်နော်ပို့လိုက်တာပို့ဂျိုင်းရီတပွင့်လေးတွေလေအဲ့ဒါလေးပြအောင်3ခုရှိတယ်ကွအဲ့3ခုအပေါ်လုံးထဲမှာဟွာအဲ့အသေးလေးရှိတယ်ဒါနဲ့အချောက်ပြန်လာမာဒီမာဂျိုင်းရဂျိုင်းဖြစ်နေနော်မပူဝတ်ထားတဲ့ကျိုးလေးပန်းအိမ်ဟုတ်ဒါလေးက125သိန်း8000မှာ 5% ဒီစကောင်းရှိရယ်နော်ဒီမှာကြည့်လိုက်ရှယ်ပဲကျွန်မအဖက်မထည့်တော့ဘူးနော်စင်ရဲ့ကာလာကိုအမှန်တိုင်းမြင်ရမှာပါကိုအဖက်ထည့်ထားလို့ရှိရင်ကျတော့ပိုလက်တယ်လို့ဖြစ်တယ်ပေါ့နော်ဒါကတော့အဖက်မထည့်တာတော့စင်ရဲ့ကာလာကိုအမှန်တိုင်းမမြင်ရမှာပါဒါလေးကတော့ဂျိုင်းတည့်ရတီပါ
တရဒီနကတ်ကိုအမားတို့ဘေးနားအဟမ်းမထုတ်တာကိုစိန်ကြီးပဲတီးတန့်အာသူ့ရဲ့ဟိုစိန်ကိုပဲဥစားပေးပြော့ဝှစ်ချင်တဲ့လူတွေအတွက်ပေါ့နော်ဒါလေးရှိမယ်262သိန်း900000မှာရာယီနကတ်လေးပါ262သိန်း900000မှာရာယီတပွင့်နကတ်တရဒီလေးပါနော်268သိန်း900000မှာပြီးတော့အသီးလေးရရမယ်ဗျာယီဒီကောင်လေးရမယ်သုံးလုံးစီးဒါလေးကဘေးနားလေးအဟမ်းထုတ်တာဒါလေးက53သိန်း100000ဒါလေးမိုက်တယ်53သိန်း1000မှာ53သိန်း1000ဘာကလာလဲဤကလာဤကလာပါနော်ဤကလာဆိုတော့ DF DF ဆိုလို့ရှိရင် तू อ่ะအမြင့်ဆုံးကလာတွေမှာပါတယ်အဒီကလာပြင်ဤကလာပေါ့ကျမတို့ဟို I လို့ပါအောင်ဆိုရင်တော့ဒုတိယအတန်းတွေမှာပါသွားပါနော် तू ကတော့ဤကလာဆိုတော့လုံးဝဖြူပြီးတက်နေတဲ့ထဲမှာပါပါတယ်ဒီကောင်လေးဈေးနှုန်းလေးကတော့ဈေးနှုန်းလေးကတော့53သိန်း1000ဤကလာပါ53သိန်း1000ဤကလာ तू ကတော့3လုံးစီးပေါ့နော် point 3 3လုံးစီးလေးပါဒါဒီကလာဒီကလာတော့အမြင့်ဆုံးပါအခုအမဝတ်ထားသလိုလေးပေါ့နော်ဖြူဖြူလေးအမကတော့အဟန့်ထုတ်တာရောဒီကောင်ဘီနာဟိုဘီနာတစ်ပတ်ကလေးပဲဒီကောင်လေးကတော့ GIA ဒီကလာလေးပါဒီကလာဆိုလို့ရှိရင်တော့ကျမတို့ GIA တဲ့မှာဆိုရင်တော့အမြင့်ဆုံးပဲပေါ့ဒီကလာဒီကတော့ तू က55သိန်း3000ပါဒီကလာ55သိန်း3000ပါရှင့်55သိန်း3000ပါဒီကောင်ကဂျီကလာလေးဒီကောင်လေးက53သိန်း800000ပါဒီဒေးတောင်လေးကတော့53သိန်း800000ပါရှင်ဈေးကလေးတွေကတော့မသိမ့်မြင့်လေးပဲเนาะကိုတိုက်တဲ့ကာလာလေးတွေကိုရွေးပြီးတော့ဝယ်လို့ရပါတယ်ကောင်မိုက်တယ်ဒါကြီးကြံနေเนาะဒီကောင်လေးကတော့အိုင်ကာလာလေးပါအိုင်ကာလာလေးရဲ့ဇိုင်းလေးကဆန်းနေဒီကောင်လေးက58သိန်း500000ပါအိုင်ကာလာလေး58သိန်း500000ပါရှင်ပို့ပါလဲဘာကြီးရှိသေးလဲမဖတ်တော့ဝေးမဖတ်နိုင်ဟောအဖတ်တည်းလည်းမရှိဘူးဟဲ့ကြောက်စရာကြီးဟဲ့ original ရုပ်ကြီးอ่ะတယောက်ကဲမကြီးလိုရင်းဟုတ်တယ်စင်ကတော့ကာလာပို့ထွက်တာလူလေးကတော့ရုပ်ဆိုးခံရတာပဲခဏလေးအခုဒီလိုမျိုးလေးတွေလည်းဆွဲရင်မိုက်တယ်ဟိုဟိုဟိုချော့ကပြေးပါလားအစ်စ်အဲ့ဆလင်းဝါကြီးဆွဲထားတဲ့ကောင်အဲ့ဒါကိုဒီလိုဟာလေးငါမနေ့ကစဉ်းစားကြည့်ရတယ်ဒါမဲ့အပေါက်ကဟိုဖြစ်မယ်ကျင်းမလားမသိဘူး84သိန်း800000အဲ့အဲ့လိုမျိုးအဲ့လိုချော့ကာနဲ့ဒါနဲ့ကိုချိတ်လိုက်တူအောင်ဟိုချိတ်ထားလားမနိုင်ဘူးနော်မနိုင်မဟုတ်မလုံးနဲ့ပြတ်သွားပါသလိုအဲ့ကျိုးကဘယ်လောက်ကြလဲအားလုံးအပီစီ300ကျော်300ကျော်နော်ဒါမျိုးလေးဒီလိုမျိုးဒါဆွဲသီးနော်ဒီလိုမျိုးဆွဲသီးလေးကိုကျွန်မချော့ကာလေးနဲ့တွဲပြီးတော့ဖြစ်ချင်တာချုပ်တောင်ဖြစ်တယ်ဖြုတ်လိုက်လို့ပြောတာအဲစကားလည်းမပြီးရောလိုမျိုးလေးပေါ့နော်အဲ့လိုနန်းဆက်ဆန်တွဲလောင်းလေးဒါလေးကိုအဲ့လိုချော့ကစိမ့်စိမ့်လဲပင်အကက်လေးနဲ့ဆိုရင်မိုက်တယ်ကျိုးအမဲအောင်လေးနဲ့ဆိုရင်မိုက်တယ်သိလားကျိုးအမဲအောင်လေးပိုးကျိုးအမဲအောင်လေးနဲ့ဆိုရင်လို့ရှိရင်လည်းလှတယ်ဒါလေးကစိမ့်ကျိုးမော်ရင်ဆိုရင်ဒါနဲ့အဲ့လိုပိုးကျိုးအမဲလေးနဲ့လှဒီကောင်လေးကတွဲလောင်းလေးရကြတော့84သိန်း80000084သိန်း800000မှာ84သိန်း800000မှာရှင်ဖလပ်လေးဒါလေးကိုဒီကောင်ကဘယ်လောက်ချော့ကစိတ်ချော့ကတဲ့ဒါတော့အလေးကြီးနေလည်းမလုပ်နဲ့တော့ငါဟာလေးပြတ်တော့တယ်လေဒါ33သိန်း900အဲဟုတ်ပါဘူးဟာဘလို့အေးအားကြောင့်နည်းနည်းလေးနည်းနေသလိုပဲနည်းနည်းသုံးများသလုံးကြံခဲ့တာ339သိန်းစိတ်ချော့က339သိန်းတော့ပတ်ပတ်လဲအဲ့လိုမျိုးချော့ကမှမှဒီဒါမျိုးလေးနဲ့ထက်ဘလို့တော့ဒါမျိုးလေးနဲ့ထည့်ပြီးတော့ဆွဲချတာဒါကြောင့်တီးသွားတယ်ဟုတ်ကဟိုလိုအကြီးနဲ့သူမိုက်အဲ့လိုလေချော့ကာနဲ့လေအဲ့လိုတွဲလောင်းလဲဘေးမှာလုံးဝအကက်လုံးမကက်တော်တော်လာရဒီကောင်လေးဒါကမှပွဲတက်ဖို့လုပ်ပါလားဒါလေးလည်းအရန်လာပြီးတော့မဝတ်ထားတဲ့ငကက်လေးညီကက်တယ်ဟုတ်ကဲ့ပြပေးမယ်နော်ဒီလိုပုံစံလေးထုတ်ထားတယ်မထွက်သေးဘူးဒါကကြတော့မလို့တော်နီးသွားပြီဒါကကြတော့အမဟွာပေါ့ဟွာ GIA ကိုဒီကာလာပေါ့နော်ဒီကာလာဆိုအမြင့်ဆုံးအဲ့ဒီကာလာမှအမကနေပြီးတော့အဝေးကကြည့်လို့ရှိရင်ကွာအကြီးကြီးပန်ထားသလိုမျိုးအဲအဲ့လိုလေးဖြစ်အောင်လို့ဘေးနားအဟန်လေးထုတ်ထားပါဘူးကြောက်ွက်ပုံစံအဟန်လေးထုတ်ထားပါတော့အမှန်တော့စိန်ကတော့ point 3ပဲရှိတာပါ point 3ပဲရှိတယ်ဒီကောင်ကဒီကာလာဒါလေးမိုက်တယ်တရဒီလေးမိုက်တယ်လုံးဝဘာမှဘေးမှမပါဘူးရှင်းရှင်းလေးစိန်ဦးစားပေးစိန်အသားပေးဝှစ်ချင်တယ်ဆိုလို့ရှင်ဒါလေးဝှစ်ချတရက်ဒီစုံလေးနော်ဒါကောင်200ကျော်နဲ့အရမ်းမိုက်တယ်တော်တော်မိုက်တာဟိုစိန်လက်ဆုပ်ပြမယ်နော်အတိထွက်လေးပါ
28,900ဒီလိုလေးဖြစ်စရာလေးဆဲမောင်းမိုက်နေလားမသိဘူးလက်စုပ်ပြစင်ရတော့ပေါ်တယ်ပြန်28,900မှာဒါလေးကမိုက်တယ်အစိဝင်ချီးလေးဖဲငါလက်ကရွန်စရာလေးဖြစ်နေလားမသိဘူးဘာမှမပါဘူးလက်သေးလေးကဒုံးတီလေးနော်ဒါလေးက28,900မှာနော်လုံးဝအဖက်မပါဘင်းနဲ့စင်ရ original အရာအောင်လာအောင်ပြတာပါ28,900မှာဒါလေးကကျွန်မတို့ဒါဟွာပေါ့နော်ဈေးမလျှော့ရသေးဘူး 5% မပါသေးသေးဘူးအာခုနရောင်းဆုံးဆွဲပြီးပြန်ပြပေးအောင်မယ်ရောင်းဆုံးဆွဲပြီးဟွာတော့လေဒီကောင်ကဟွာကြံရင်နဲ့လားဟုတ်ဘူးဟုတ်ကဲ့ရောင်းရောင်းနေနောက်ပြန်လုပ်ပါလေဟုတ်ကဲ့လားSakotin shit down, Lipian Pia Lime, or Dali, you, a yantan, the Gay Pura. Sakotin shit down, Chisia Lida, a mat, let him at ya. But they will not be said here, but they will, Chisia Lee. Sakotin shit, a man, Lugam genie. A mark idea, go not the Lupin. Dali, a Chisia Lee, not Pian Pia like. You're Tima, Lady, Tikanjiana. Why fight? Okay. What point is it? Petty, you know, mommy.ว่าซีก็134ตังค์ขึ้นมาตา134ที่ที่อย่างนี้ไม่ได้อะไรอ่ะหัว0.6ต้มมะไก่งามู้จ่อเองเนาะงามู้จ่อได้ต้มมะไก่ป่ะลงว่าป้วยแตกอนีเนี่ยอเลเซ็งพุ่นอจี้ๆเว้ยตะยะดีมีบ้าရှိတယ်ဒီကောင်အိုင်ကာလာလေးပါဂျိုင်းအိုင်ကာလာတะยะดีมีบ้าရှိတယ်အလေอ่ะต้มมะไก่လေးပေါ့เนาะဒီကောင်လေးဈေးနှုန်းလေးရတော့134ตังค์900มา0.6အိုင်ကာလာ134,900ဒါတော်တော်လေးကိုလာပါတယ်တော်တော်လေးကိုလာရတယ်เนาะဒါလေးဟာကျွန်တော်တို့အဖက်မှာပါတော့စင်ကာလာကတော့ original အတိုင်းပဲပေါ့เนาะ original အတိုင်းပဲမြင်ရပါမယ်တော်တော်လေးလာပါတယ် GI ရ GI ဖြစ်နေရเนาะကြည့်လိုက်တော့ရှမ်းလှလှလှဒါလေးကလက်စုပ်ခွန်လက်စုပ်ကလက်တိုင်ဘယ်လောက်လဲ28ခွန်ပိုက်လို့ပြရသေးပြီ28ခွန်28ခွန်လက်စုပ်တော့ဘယ်ဟာလေးလည်းမသိဘူးပို့ပို့ညီမလေးပို့ပို့ဘယ်ဟာလေးပြောရလဲမသိနော်189ဆိုလေမနက်ကကလေးတဲ့အီ3ဟုတ်ဒါလေးက300ထပ်ထောက်ဖို့ရှိတယ်ဒီလိုပုံစံလေးနော်ဒါလေးလဲဟွာလောက်ပဲကြာမှာဈေးနှုန်းဆိုရင်350ဝန်းကျင်ပေါ့အဲ့လောက်ပဲကြာမယ်နော်ပြီးတော့ဒီမှာအစ်စ်ကလေးအမလီလိုက်တာလှလာလေးရှင်ဒါလေးက3မှတ်ไก่လေးပါ GI 3မှတ်ไก่အိုင်ကာလာ GI 3မှတ်ไก่တည့်ရတီနီးပါလေးအိုင်ကာလာအမလေးလာလိုက်တာနင်းစီဘက်ကလေးနဲ့92,600ပါရှင်ဘာဘာချမ်းလို့လားငါရောက်ရတော့ခေါ်တယ်ဒါလေးက92,600ပါ92,600เนาะဒါလေးကတည့်ရတီနီးလေးပေါ့3မှတ်ไก่လေးပါ92,600 3မှတ်ไก่လေးပါအရန်လာရဲ့ GI လေးနော်အလဲစိန်ဝင်းကတရတီနီးပါးပါအရန်လာပါတယ်အိုင်ကာလာလေးဈေးနှုန်းလေးကတရတီနီးပါးလေးကို90ကျော်နဲ့ရမှာ92,600ဒီနာစိန်ဘက်လေးရဲ့ဒါလေးကနှင်းစီပန်းလေးပေါ့နော်တကယ်အနုစိတ်ကလေးလောက်ထားတာအရန်ချစ်စရာကောင်းတယ်90ကျော်နဲ့ရမယ်92,600 5% short မယ်ဆိုရင်မတို့ဘယ်လောက်ကြ92,600တရတီနီးပါးလေးအင်္ဂါလာ 5% short how much 88,800ဝယ်နဲ့ရမယ် GI အင်္ဂါလာတရတီနီးလေးမိုက်တယ်အော်28,900လက်စုပ်ကိုပြောတာဆိုတာကခုနအဟလေးနဲ့ငါအဲ့ဒါကိုငါအဲ့ဒါကို200ကျော်လို့မြင်တော့ဒီဒီကလက်တိုင်းဘယ်လောက်16မရှိဘူးနဲ့ရှိလားရှိတော့ရှိနော်ညီမလေးလက်တိုင်း16တဲ့ဒါလေးကဒါလေးကလက်တိုင်းသိလဲရတယ်ညှစ်လိုက်အဟာလေးမဟုတ်လို့ညှစ်လိုက်လို့ရတယ်ကိုလုံးနေကြกว่าတယ်ဒီလိုနှစ်ခုညှစ်ချလိုက်မကျိုးအောင်ကျိုးသေးတယ်ညီမလေးပန်ထားလှရတာဟုတ်ဒါလေးရဲ့ GI နိုင်ငံလေးဒါလေး300ထွက်ထွက်ဖို့ရှိရေနော်ဒီလိုပုံစံလေး3သိန်းပတ်ချလဲလေးဆိုချွေတဲ့ရပဲရှိမယ်ညီမလေးတို့ဒါဒီဒီဟာလေးလှတယ်ဒါလေး U 125,800 5% discount ရှိပါတယ်ကပားမွေးတွေးဝကျွန်မตุยหลาตะตีวะจากั่วจากั่วเปียมจากั่ว60ตะเต็งอัฟแฟมาป่าวเนาะยกกะลีรอตีขันไปป่ะสิงคาลาลีก็รอออริจินัลได้เมียนอ่ะบ่แม้60เนี่ยตะเต็งแฮ่เรโซลูชั่นปูก้องกันมะว้ารอสิงจากั่วอจี้ๆบ่า60เนี่ยตะเต็งมาရှင်
63သိန်းပါအသေးလေးရှိသေးတယ်เนาะအသေးလေးပြမယ်အသေးပြပေါ့အသေးက34သိန်း3000ပဲရှိမယ်34သိန်း3000မှာ34သိန်း3000မှာရှင့်34သိန်း3000မှာအဲ့တော့ဒီရပေါ်ဆိုင်ရောက်လာလို့မုံလင်ခံအောင်မှာဟွာလေးပြောမှုဒီလား page အတုရေရှင်တော့ဟိုမှာဟိုကအပြည့်ပစ္စည်းမဝင်ပါဘူးเนาะကျမတို့ကတို့ကရတယ်ဆိုပြီးခုန customer တာ page အတုနဲ့သွားပြောတာတင်နေ page အတုဟွာပတ်စံလည်းမချီဘူးပစ္စည်းတွေကိုလည်းဗျမ်းမလာစီးနေမရောက်မအောင်เนาะဟွာ page တဲ့ဝင်ကြည့်မအားတို့ page မှာဟွာလည်း follower လည်းများတယ်ဟုတ်လားအခုဘယ်လောက်ပြောလဲ3000ကျော်3,000-8,000 ကျော်ရှိတယ်เนาะ follower တချို့အဲ့လို follower နည်းနည်းလေးနဲ့ page အတူတွေရှိတယ်ပုံစံတူလုံးဝတတ်တဲ့တင်တဲ့ post တွေအားစတူတယ် post တွေကိုလည်းကြည့်ကျွန်မတို့ post တွေမှာတခုခုကပစ္စည်းလေးတင်လူမပါဘူးเนาะပစ္စည်း only တောင်ကုန်စားမဟုတ်ဘူးလူမပါဘူးပစ္စည်း only တောင်မှ like က3,000-4,000ရှိတယ်အဲ့လိုမျိုးတခြားယုံကြည်ကြည့်ကြပါလို့เนาะစိတ်တော်နဲ့တည်တည်လေးရောရှိလာတယ်လက်စွပ်လက်နက်လာပြီကိုကိုက shopping စီးလေးပြောပြပါဆိုင်လာခဲ့မယ်တဲ့မြန်မာလေးကိုကိုကခုနဒါလေးမေးရဒီကောင်လေးက28သိန်း9000เนาะဒါလေးကိုဈေးလေးလျှော့ပြလိုက်လျှော့ပြစေမန္တလေးကဆိုတော့မျက်မြင်ဆိုင်မဲလာဝေပါအဲ့ဒါပို့ပြီးတော့သိကြပါတယ်28သိန်း9400ပဲကြာမယ်เนาะညီမလေးပို့ဖို့ဒါလေးကလျှော့ပြစေလေးဆိုရင် FM ထည့်တယ်လာတယ်ကျေးဇူးပါအမနက်ကယူမဲတယ်ဘာလို့လဲမသိဘူးစီးရဲဟိုဟာလေးအမမက်ဆန်ဂျာလေးတွားပြပါလားအောက်မှာအမပင်လေးထောက်ပြရတယ်ပင်လေးထောက်ပေးရတယ်เนาะကျမဟွာလေးဈေးဝယ်ရမယ်နီးလေးပြောပြပေးပင်လေးထောက်ပေးရတယ်တချို့ပေးအတုတွေကကြတော့အဲ့လိုအမားတို့ live လွှင့်တဲ့ comment တွေထဲကအကောင့်တွေကိုသွားပြီးတော့သူတို့ကိုယ်နိုင်စကားသွားပြောရတယ်အမားတို့ဘက်ကနေတော့အမားတို့စာအရင်မပုတ်เนาะဟိုအဲ့လိုမှာပေးချင်းမှာမှာဆိုလို့လေအမားတို့အောက်မှာပင်ထောက်ထားတဲ့စီပဲလာခဲ့ပြပါလို့เนาะ